မြန်မာစကားကောင်းတွေနဲ့တခြားဆေးဝင်စားစရာအစီအစဉ်တွေကိုအခမဲ့ပြသပေးမှာမို့အောင်သီရီအန်တာတိန်းမန့်ချန်နယ်ကို Subscribe ยาเข้าอ๋อกูไม่อ่ะเลยเปียแล่นอ่ะอปูดิเปียวนี่เนี่ยไม่เปียเปียโหดีดิลงนี่เนี่ยอย่างเมโคถั่วพี่โตมาเมอเปียมาตะชิ้นตั้วสู่ปั่นน่ะละมะโอเคฮะโหสัตว์ลีลีก็ไม่โคตอกล่ะดิอ๋อไม่ตอกบ่เปียกูไม่อ่ะเปียไม่ลีอส่องซีกั้นทุบล่ะตะคู้มาไม่ไล่หรอกไม่เสียจริงเลยทีเนี่ยเนาะยาอ๋อกูไม่อ่ะเลยเปียอัจฉินจริงน้องพี่เสียน้องไม่รู้ดอกเอ้ยไม่เปียน่ะเว้ยดีโตอีเว้ยแกเทบ่าว ကိုမင်းကဒီချိန်အောက်ကိုစင်ပေါ့တာလေခေါပုံးသွားကင်းမလို့ဟာဗျာဟေးအောင်မင်းလူကြီးကိုမင်းမစော့ကားနဲ့နော်မင်းကငါပြောစရာရှိလို့စောင့်နေညောင်းလို့အပေါ်နဲ့စင်ပြီးအောက်လမ်းလျှောက်ကိုမင်းရတယ်အချင်းချင်းချိန်မဲ့ချောက်မဲ့ဟောက်မဲ့စားမဲ့ဆိုတာကြီးပဲကဲဘာကိစ္စလဲပြောမင်းကိုအတိပေးစရာတခုရှိလို့ဟာလေအဆောင်ကောင်မလေးချောချောလေးမဲ့ရောက်ဖို့ရှိလို့ဟောငါအစွဲထိုးလိုက်မင်းရဲ့လုပ်ပြီးမင
没姑娘，别来点一样，不要不过嘛啦。没啊，大家，哎，过啊过了不比啊。哎，没得地产的呢，没地呢，啥嘞，爸妈没接的，没没那个单来嘛。不免的呀，我这卡这里边好，没那个单嘛呢，喏。哎，没标，没地楼一百标呢呀呗。哎呀，那我来家里，没标，到一个。哦，一栋嘛吧。哦。我也看不惯的，我路我不会骗人，太高嘛，走路不会路呀嘞。哦嘎达，哦嘎达，哦嘎达，干也干，我是干不着干。大把找他，看等到别走过，表白之前就我，不他妈读的呀，读的呀，这钱那钱，东钱妙，赔呀也人啊，赔呀也人啊，等啊也人啊，也人啊，免东八路啊。有的里面老母院辛苦不做，铺了满小，可老把一些咩啊，可老阿多就阿叫。百里吧，赶东吧，一边西吧，人都没有阿吧，湖北的这样里吧，别在那这样阿吧路嘛，看看等金龙年的片源。你看 A 的嘞，你看 A 的嘞 ，A 的嘞。在那边过，下吧，路易先生。Hello， 家家咩，娱乐木家吧，我咯。没必要的要留别说我们来看人哦。哎他们没门的他们的人都在那里在那里他们的皮肤你们说没拿那个皮肤没有。
ညောင်ငါဖျားရှိခိုးတဲ့ကိစ္စကိုပြောနေတာနော်မိမိတ်သက်ရှင်နောက်မှမိတ်သက်ဖျားရှိခိုးတာကောင်းတဲ့အလုပ်ပါကိုငါသိရဲ့ဟုတ်ကျွန်တော်အကောင်းပြောတာပါကိုညောင်မင်းကအကိုအကိုနဲ့မခေါ်နဲ့နော်ငါနာမည်ကခန့်ဝင်ခန့်ဝင်လို့ပဲခေါ်ကျွန်တော်ကကျွန်တော်ထက်တိတ်ရဲ့ကြီးရင်အကိုခေါ်နေကြခင်ဗျာဟာကဲအဲ့ဒါဆိုပြီးတော့ကွာမင်းကြိုက်သူဆိုတော့ခေါ်နော်ကဲညောင်မအားရတော့အကိုဖျားအင်းကိုမလို့လားအေးအိုးကြောင်းသွားအောင်လေ။ဆရာငါအလုပ်ကိုငါသိတယ်နော်။မင်းပြောတော့ငါတဲ့ငယ်ရယ်ဆိုငါ့ကိုဆရာလာမလုပ်နဲ့။အိုးဆရာလုပ်တာမဟုတ်ပါဘူး။အကိုကကြောင်းမသွားခင်လေစာလေးလိုက်ကြည့်လို့ရတာ။အော်ဟုတ်။ငါအလုပ်ကိုငါသိတယ်ဆိုနော်။မင်းရှာမချင်တဲ့ငါအိတ်တော်ပဲ။ဟုတ်ကဲ့။အကိုကခဏခဏ။အေးအကိုအဝတ်တွေနိုင်နေလို့ဆိုပြီးကျွန်တော်စတဲ့ထည့်ပြီးလှိမ့်ထားတယ်။ပြီးအောင်ရှင်အကိုလှမ်းလိုက်နော်။အော်ဟုတ်ကဲ့။ကျွန်တော်လမ်းချထွက်လာတော့။ဟုတ်ကဲ့ခင်ဗျာဟုတ်ကဲ့ဟုတ်ကဲ့။ဟာဒီကောင်ဘလို့ကောင်လဲကွာ။ငါအိပ်ပါမယ်ဆိုကောင်မငါအဝတ်တွေလှမ်းသွားခိုင်းတယ်။ငါမှာတော့ခန်းပေါ်ရပြီဆိုတော့ပျော်လိုက်ရတာ။ခုတော့ဖိုးကြီးပေါက်တာလေးဖြစ်နေ။ဒုက္ခ။ဒါကဒီနေ့မှနေရာပြောင်းလာတဲ့ចောင်းသားတဲ့သူ့နာမည်ကညီနောင်နဲ့အားလုံးတကယ်ချင်းအစ်တတယောက်ဒုလာတယ်လို့သဘောထားကြရမယ်။ကြားကြလား။ကြားပါလေ။ဟဲ့ဒီလိုလားကျေးဇူးပါဗျာလိုပါ့ကွာအေးမင်းကောင်တကယ်ကျေးဇူးတင်နေဆိုရင်မင်းမနဲ့မနဲ့ဖျောက်အစိုးရထားပြီတော့လေအော်ကြီးရဲ့ချက်မရှိဘူးနဲ့ကြားလားဟုတ်ကဲ့ဟောခနေရောညနေကြောင်းစင်ရင်ငါတို့ချိန်မွေးကြည့်မလိုက်လားဘာချိန်မွေးလဲမသိဘူးဗျာချိန်ပြီးနန်းကြမလို့ဟေးခင်ဗျာယောက်ျားချင်းချင်းပြီးထိုးမှာဒါကိုပြောတာမင်းဝီးတယ်ကွာအာခမရလည်းဟေးခမရလည်းဘာညာလုံနေနေနော်မင်းကငါ့ရဲ့ခံပေါ်မင်းလိုက်ခဲ့ရမယ်ကြားလိုက်ရအောင်ဆောင်းလာဒီကောင်လေးနဲ့တယောက်ချင်းထိုးဖို့ဒီကောင်လေးကစပြီးစိန်ခေါ်တာကွာငါအဲ့ဒါကိုရှောင်းအောင်ပါလားဒီမရအောင်ဒီကောင်လေးတော့ရတော့လေငါ့ရဲ့ချိန်မုံတော့ပဲရှိတယ်ဟုတ်တခြားလူရမ်းတော့ဖြည့်ဆည်းကြည့်ပါလားခင်ဗျာ။ဗန်ဖြစ်တာမကောင်းပါဘူးခင်ဗျာ။ဗန်ဖြစ်တာမကောင်းမှန်းတော့ငါအသိတာပေါ့ကွာ။ဒါပေမဲ့ငါဒီကောင်လေးကိုရှောင်လိုက်ရင်ငါအချင်းငေါဖြစ်သွားမှာပေါ့ကွာမင်းရတယ်။အချင်းငေါဖြစ်လေဒါဖြစ်လို့ကွာ။ဗန်ဖြစ်တာကအကျိုးမှမရှိဘူး။ဟဲ့။ငါကြောင်းမှာဖိုက်တာဖြစ်သွားမှာပေါ့နော်။ပြီးတော့အဲ့ရက်ဒီတာတန်းအကောင်တွေလည်းငါတိတ်ကြည့်ရတာမဟုတ်ငိုတွေထိုးနေတာ။ဟုတ်ကဲ့။အဲ့လိုဗန်ဖြစ်မဲ့အခါသူတို့ကိုယ်နဲ့ချင်းထူရတာလေနောက်ဘက်ကျလို့ဆိုရင်အဆင့်တကျအောင်ပြိုင်မလာလို့ဆိုမေးပြီးမေးပြီးအော်ဟုတ်လားဟုတ်တယ်လေအဲ့ဆိုအခုလည်းအကျိုးရှိတယ်သူတို့လည်းအကျိုးရှိတယ်အကျိုးရှိတာစိန်ခေါ်တာသူရဲ့ကောင်းအစင်မင်းပြောရတယ်ဟုတ်တယ်ဟုတ်ပါတယ်အဲ့တော့မင်းရဲ့ဒီကောင်ငါ့အဖေရဲ့ဒီကောင်တပုံစံနဲ့ပဲအခုအဖေရလည်းဟုတ်ပါတယ်သိပြီလေဟာဘောကဟာဟေ့သိပြီဆိုတော့မင်းမြင်လိုက်ရဘာဖြစ်သွားတာလဲမင်းတိတ်တကြောင်းဟမ်ဒါရမင်းပြောတော့တယောက်ချင်းထိုးမယ်ဆိုဘာဖြစ်လို့မင်းရဲ့ယောက်ျားတွေခေါ်လာလဲပြောစမ်းပါဟမ်မင်းနဲ့မင်းလူခေါ်လာတာပဲဟာဒီကောင်ဝင်မထိုးဘူးငါတယောက်တည်းထိုးမှာရတယ်ငါလူတွေမပေါငါတယောက်တည်းထိုးအေးတယောက်ကြားဝတ်စားကြိုက်တယ်ကြိုက်ရတော့ကြောက်ကြောက်ကြောက်ဟဲ့ဟိုကောင်လေးကြောက်ကြောက်ဟဲ့ဟာကြောက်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 နာနေတယောက်နိုင်ကျင်နေတာဆရာဆရာ message ပို့ဘူးပြဘာစလို့ပို့မှာလို့ကမင်းရဲ့ဟဲ့အဲ့ရဘူးကိုမကျိုးစားနဲ့တော့ဟိုဒီတစ်ချက်နှိမ့်လိုက်တာဆရာရှိတဲရအောင်ငါတောက်ထိစီတယ်ထိုးတာမူရဘာလို့လဲတော့တယ်ကွာတော့လေဟုတ်ကဲ့နေလိုက်ပါတော့မင်းတို့ကိုလည်းခါတောက်ထွက်သွားမင်းဘောအစင်းကောရှိလို့မရှိပါဘူးဗျာလကအခုံကြီးရောင်းနဲ့လက်ယုံမဲ့အကူတက်တယ်ငနွားတွေကျွန်တော်လှင့်အကုန်ယုံပါဟာဒီလိုကြောက်လည်းမင်းကမစိုးဘူးပဲဟမ်ပြောတာပဲညော့ကျွန်တော်ဖြစ်ပဲနဲ့ဖြည့်ရှင်းလို့ရတယ်တခြားနီးလန့်တွေအများကြီးရှိပါတယ်လို့ဆိုပါခင်ဗျားတန်ရရခဏရရောင်းလာတော့မှာအဆောင်ပြေမကြက်တော့တော့ထုံးပါအေးပါကွာ
น่าอีดาว่าเมียเนี่ยเตียวไปว่ะเดี๋ยวเราก็คันฮะแม้มันง่าไม่กูดาว่ะตูมากูคันจอกซะจนเราตาเวไม่กูรู้ชิขะมะคู่เฉยสู้ขาวมากวนนี่หลอกไปตะละเออนี่ตะหมอแม้ง่าบ่รู้กวนอีดากูคันจอกซะขอได้ล่ะบ่รู้ดิခရမ်းနာမယ်ခန့်ဝေမလားခန့်ဝေကိုချပြီးရေးကြည့်လိုက်ဝေဆိုတော့60ပေါ့လားအဲကြောင့်ကိုခန့်60ခေါ်တာဟဲ့နေသမောင်မင်းကတော့ဘာလို့လို့ခေါ်ရလဲပြောသမောင်စိတ်ဆိုးလို့ဟင်ခမရလဲဗျာကူလဲကူညီရသေးတယ်အတိမတ်လည်းမပြူဘူးကျွန်တော်လည်းညက်တာပေါ့ကဲ sorry ပါကွာနော် sorry sorry ငါအတိမပြူပါတယ်ဟုတ်ပြီလား sorry ပါလုံနေတယ်နောက်ဆိုလို့ချင်းအဲ့လိုမပြောအောင်နေကဲအေးပါကွာပြီကျွန်တော်လုပ်ပေးမယ်ရအောင်မင်းကလုပ်တယ်လို့လားပြီးစားပါအာရေကိုနည်းနည်းနားတယ်ကွာလုပ်တော့လုပ်ပါချိတ်ခါအေးရောဘာငါလည်းချိတ်ခံပါမယ်မင်းလည်းပြေးလို့နော你也拿我了拿我呀没拿路我呀好的还有拿着你的话没把路拿着我没再看你了我看说谁还不愿意好我一定没把家那还有我咋了我给我们တော်မှာပါဘုနောက်ကိုငါအဲ့လိုမစားဘူးကွာဟုတ်ဟုတ်ပြီလားဒီကောင်ကဲအားလုံးခေကုန်နေပူကြပူပြီးကြပကဲခမရမနက်ကလည်းနေပင်ထိုးအောင်
သိပြီးသွားပြီအခုလည်းချက်သိအောင်ဟုတ်ပါဘူးကွာမင်းကလည်းငါမျက်လုံးလေးမဲ့ပြီးတော့စာရီကိုစဉ်းစားနေရပါဘောကမင်းကလည်းငါစာချက်ပါတယ်။ဟေးအဲ့တိုင်းလို့ခင်ဗျားကြောက်ပါ။ဟာအေးပါကွာနော်ဒီမှာငါမင်းပြောလို့လေလေမနေ့ကဘိုင်ယိုတွေဖြတ်ပြီးသွားပြီ။အဲ့ဒါလေးမှတ်တယ်လေ။ရှစ်မှတ်တယ်လေခင်ဗျားကြီးတော်ရဲ့လာဖြေပေးမှာလား။ဟာကဲကြက်ပါမယ်ဘိုးတော်ရဲ့နော်။ဘယ်လိုလဲဒီမှာ။ဟောအဲ့တင်ချာလေးရှင်းပြပါဘာလားအောင်လေဒီဘိုးဒီဘိုးမေမေလာလေမေလာလေမေတဲဟုတ်ပါလားဟင်လက်ထက်မှာစောင်းတူပါရဲ့ကင်လို့အခါတိုင်းအမေလာလို့ရှိရင်ငါသာအပြင်ထွက်ပြီးအလေလိုက်နေတာကဲပြောပါဦးလို့ဖြစ်တာလေဒီကောင်းကြောင့်မို့မေယာနားကိုစားလုံးအကြီးလို့လို့နော်နားထဲကိုတန်ရင်ဘူးလောင်းထရာတက်ကိုစိုးလို့စာအုပ်ကျက်နေရလားတားကိုတခါမှမတွေ့ဘူးဒါကြောင့်လားတဲ့လားဟုတ်ကဲ့ဗျာနေရပြောင်းလာပါခင်ဗျာ။အော်၊သားနာမည်ဟာ။သားနာမည်ဟာ။ဂျိုသား။မဟုတ်ကဲ့ဒီ။သားနာမည်ဟာညီညာပါခင်ဗျာ။အော်။အတိနာမည်ဟာထောခန်းနဲ့ခန့်ဝေရဲ့အမေ။ဟုတ်ကဲ့အမေ။ကျွန်တော်ဒီကောင်းကြောင့်စာရီကြက်နေရနော်။ဒီချိန်ဆိုရင်ပြင်ရောက်နေကြပြီ။ကောင်းတာပေါ့ဒါရဲ့။ဟုတ်တယ်ဒီကုခန့်ကစာချက်တာအရန်အောင်ပြင်တာ။ဒီပါသားရဲ့သားလက်ထဲကိုအပ်ပါတယ်။ตู่โลดตาရှင်น่ะติชาลิซ้อมมาပြီวะเนาะตาเนาะอ๋อเมียแหละเปียดิก็ต้องตั้วถองนี่เปียมีเฮ้ถ้าตาเนี่ยตังเงินจริงค้องนี่ตาเนี่ยตาตู่ชื่อโลสาแจ่ขึ้นตาเลยน้ำหมองคู่เฉิงซะโลชินตาอะเลไล่นี่บิอ่ะตาเนี่ยจี้ซุရှင်สั่งไว้อ๋อโลชินตาตู่ถ่ายไปแล้วตองชิขัวเอาเหมอ๋อเมียแหละเปียดิก็ต้องตั้วไปแล้วเหมี่ยวไปนี่แหละดิก็อลกานี่โหดูลาลาไปห่าวนี่ล่ะอ๋อเม้นอ่ะแหละกวยเม้นซ้อดาวแหละแท่เปียวมาบ่ตาเนี่ยตู่ပြောดาจีไปแท่เปียวมาเนี่ยดิကဲပါတူလေဂုတ်ကနေဟောလို့မျိုးတေချာဆွဲထားနော်အဒီပြန်လိုက်အောင်မဲတားရုံနောက်တကြာနေစာချက်ပြက်နေလိမ့်မယ်ကဲတာလိုအပ်တဲ့ဟာတွေမျိုးရှင်းရေးပေးလိုက်တားလည်းလိုအပ်တာရှင်းအဒီမှာလိုက်လေဟုတ်တားမလိုပါဘူးခင်ဗျဒီကောင်လားဘာမှမလိုတာတားစီရပဲအကုန်လုံးယူပြီးသုံးနေတာကဲပါအေးပါတားရုံတငယ်ချင်းချင်းရန်လည်းမဖြစ်ကြနဲ့နော်ကဲပြီးလေအမေကိုရှင်းနေပေးလိုက်လေမင်းလည်းပြန်ပါပဲဖုန်းဆက်လိုက်မယ်မေယာနော်โอเคพี่ๆโอเคซาเสร็จจ้ะตานี่ตื่นไปแล้วเนาะโอเคครับอันนี้อัดแต่เนาะโอเคครับกูมินจะมาเปลี่ยนอะไรอูมั้ยอ๋อโอเคเปลี่ยนแล้วโอเคจ้าเนาะเค้าสั่งมาแจกแล้วอ่ะจ้ะแอนดี้โถมมาไม่เลยงาตีพี่ตาบากว่าเนาะเมียนโกเนี่ยอู้ลงตะมาตื่นแจกเลยไม่แจกแล้วจ่ามาอ๋อโอเคแจกบ่แม่กว่าเนาะไอ้สาแจกได้เคสอ่ะมีน้องมาตองโดยสงออกดีตีนญาเลยชื่อมาซะมางาน้ามั้ยเห็นมั้ยล่ะเอ F1 Eagle I ด้วยเนาะเอ้ยด้วย The F1 Eagle I solution ถั่วผู้ด้วยก็อีกอย่างซ้อม I equation อย่างชาไปเอ้ยแล้ว I ผิดล่ะผู้ด้วยก็ดีเฮ้ยชื่อนี่บ่โหชื่อนี่บ่รู้เลยเนี่ยมาเมยအောင်တော့အောင်ပါလေ။မင်းစကားရပါလဲပေါ့အောင်တော့အောင်ပါလေ။ကျွန်တော်အောင်တယ်လို့။ဟာ။ဟိုအဲ့ဆုံးငါ။ကိုခန့်လည်းအောင်ပါလေ။အော်မြင်လဲကွာ။ရေတံငါ့ကိုလာနောက်လေ။ဟာ။ခန့်ဝေအောင်ပြီကွာ။ခန့်ဝေစောင့်ဝေအောင်ပြီ။ဟာဝမ်းတိုက်တာကွာ။ဟေးဟဲ့လို့ဟဲ့လို့ဘောက်တာလေခဏဘောက်တာ။အော်မြင်လဲဝမ်းတာလို့ဖတ်တာလေကွာဘာပြောလဲ။အမဖတ်နဲ့ဗျာမဖတ်နဲ့ကျွန်တော်မနေတော့ဘူး။ဟာ။ဘာမြင်ရှက်နေရလား။ရှက်တာပေါ့ကျွန်တော်မနေတော့ဘူး။မမတော်တော်ဖြစ်သေးတယ်ဟောက်မင်းကဖတ်ရုံနဲ့မကောင်းနမ်းမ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 မကြောက်နဲ့လို့ပြောနေကျွန်တော်မနေရအောင်ဆုံးပါမင်းကလည်းကွာဖြစ်သေးနေတာကဲဟောက်စာမွေးအောင်နဲ့အထိမ့်မှန်နဲ့ငါတို့တွေရဲတော့တော့တော့မှာအကြတော့မတော့ပါဘူးကျွန်တော်ကုသိုလ်ကောင်းမှုပဲလုပ်ဖက်တွေကိုဘေးမဲ့သွားလုပ်တယ်တော့လည်းပြီးရောကွာဖက်ရင်သွားလုပ်မယ်ညနေကျရင်တော့ချတာနော်မင်းလည်းချဟုတ်ပြီတော်တော်စေတော့စာမွေးအောင်နဲ့အကြောင်းလေးကိုအမိတို့တော့ကြွားလိုက်တော့မလား
မေပြပြကျွန်တော်ចောင်းဆက်တတ်ချင်လို့ဟမ်ဘလို့ဟုတ်တယ်မေစာကြည့်ရတာဝါသနာမပါတာအခုဆယ်လမ်းအောင်နေဆိုတာတော့မှဟိုကောင်းကြီးနောင်ကောင်းလို့အဲ့တော့ဟိုကိုဝါသနာပါတယ်ဗျအကြည်တင်တန်းလေးပဲတိုင်ကောင်းလားလို့တော့မေဘလို့ပဲရှိចောင်းတော့ပြီးအောင်ဆက်တတ်ရမယ်အမေရလေဗျာစာကြက်ကဝါသနာမပါဘူးဆိုပါမှာကြောင်းတက်လည်းအောင်မှာမဟုတ်ဘူး။အော်ဝါသနာပါပါမပါပါ။ပြီးဆောင်တက်ရမှာပေါ့။ဝဲကူရအောင်ယူရမယ်။ဟမ်။အဲ့ဒီအဖေဒါလာအတော်ပဲ။မမင်းကိုကြည့်ပြောပါဦး။ကြောင်းဆက်မတက်ဘူးလို့ပြောနေတယ်။မင်းနံပါတ်လေးကလည်းပိတ်ချင်းနေဆမ်းမှာ။ဟမ်။ဘာလဲ။မင်းလည်းငါကြောင့်တည်ရတာနဲ့ကွာ။ငါစာကြက်ဘယ်တော့မှစိတ်ဝင်စားဘူးလို့လေ။အဲ့တော့ကိုဝါနာပါမယ်နဲ့ချိန်ဖြုံးနေမယ်စားကိုဝါသနာပါတဲ့ပကြီးတင်တယ်လို့တက်တာကိုမကောင်းဘူးလားမကောင်းပါဘူးဟမ်လူတယောက်ကဘွဲတစ်ခုတော့ရလာတဲ့တော့ဗောပြီးပါသားရဲ့မင်းကိုမင်းမဲကြည့်ပြောလိုက်ပါโอเคကျွန်တော်လည်းကြောက်တက်ပါမယ်လေအော်ကျွန်တော်လည်းလူလိုက်တက်ဗောပြုတ်ခန့်ရယ်ကြောက်တက်မယ်ဆိုရင်ဟာပြောမှာကိုဝါသနာပါတော့လို့ဗောဟမ်မာရောနော်မင်းလည်းငါတဲ့အငယ်ဖြစ်နေပြီလို့ပဲငါတဲ့မဲကြီးလို့တော့မင်းမလွယ်ဘူးကျွန်တော်မလွယ်မှာမဟုတ်ခမရမလွယ်မှာကဲထားလိုက်ပါတော့ကွာเนาะထားလိုက်ပါတော့ကဲမင်းရှိချင်းပြောစမ်းចောင်းဆက်တက်မှာလားမတက်ဘူးလားဩခုမှတော့လည်းတက်ရတော့မှာပေါ့အမေတို့ကမဲများနေတာကိုကဲဖေအောင်เนาะမင်းလည်းခြေနဲ့လိုက်တော့ဟုတ်ပြီလားခြေနဲ့လိုက်တော့မဟုတ်ကဲတာအဒီအေးတော့ပြောလိုက်ဟုတ်ကဲဖေအောင်မင်းကငါဖတ်တော့ရှက်နေတယ်ပါလားเอ้ยเมียเสร็จนี่งาปูไปผัดฉินนี่เว้ยเนี่ยมาเนี่ยงาผัดมาเว้ยผัดมาเว้ยผัดมาเว้ยแล้วเนี่ยก็แค่ปูเนี่ยฮะงาผัดมาจนจะจอกเลยล่ะฮะเมียเอี้ยจะต้องฉินเนี่ยไอ้เหี้ยเราตอกว่ามั้ยนี่จนเอ่ดิจนไม่ตอกแล้วฉินอินเดียเซมร้องผิดเลยอ๋อเมียอ่ะตลอดป้าได้อ๋อดิล่ะเมียน่ะงาหนีผิดลูกอ่ะเหรอดิอเมเสียมวยดิกုံลงเมียเดียวจะเต็งลงอยู่อ่ะมั้ยล่ะเฮ้ยอะก็เต็งจ๋าอ๋อมายื้ออยู่จี้ป่ะล่ะโหดิมาละตีเนาะเมียงาละตีจะหมี่กว่ามั้ยเนาะหมี่กว่ามั้ยโอเคอ๋อคลิโอละดิละมองหน่อยบายลงน่ะน้องอ๋อซ่าเนี่ยป่ะเมียอ่ะดิซ่าเสียล่ะแห่นาวามาป่ะเนี่ยแหละตาเอตาอ๋อโอเคตาครับชิคกี้พายไม่ใจปุ๊ดอ่ะโอ้ไม่โหไอ้ดอดาไอ้หลูเว้ยเอตาโลชิงยีเก้ดิโอเพ้ไปพี่โลมาตอกดิเออะยะตะป่อออกมาซุโลดิตอกจิบออกตาเอยาตาชิเอตาမင်းမတွေ့ဘူးလားကွာဟမ်အရောင်သွေးကိုစုံးနေရပဲမလားလေလူတို့တရားပေါ်ကြည့်ရှင်ကြည့်လေဒီမောပေါ်လဲဝါမတော့ကြက်ဘောင်းနေပေါ့တက်လို့ကြောင်းသားလေးတွေပေါ့ဟောကျွေးထားတယ်ဘောထားတယ်ဖြစ်ရတယ်ဟုတ်တယ်ဟုတ်တယ်ဒီမှာဟမ်အဒီမဟုတ်ရီးစားအောင်မထားဘူးအဲ့ကနေဆိုရည်ရည်ရတဲ့တကယ်ချက်သွားမှရည်စားထားတယ်လားဟာဆိုရည်ရည်လမ်းနေကွာဖေအချင်းချီတော့လေကြပြလေးတပိုးတော့လိုက်ပြီးရွတ်ပြလိုက်အောင်မင်းတန်းနေနေစောင့်နော်တော်ပြီလโอเคมาเดี๋ยวอาจารย์ยืนพี่ว่าจ๋าวะทําไมอ่ะพูดมาล่ะไอ้แม่ดิแม่อ๋อตั๋วดิว่ะงาไอ้สารนี่ไม่เอาว่ะตีเลยเค้าเนี่ยด้วยอกลงกูด่าอยู่ล่ะย่อฮะเฮ้ยนี่ตะเกียกูด่าไปแล้วเว้ยเจ๊ซุเว้ยว่ะไอ้จ๋างาไม่รู้ฉิดเนี่ยล่ะเนี่ยมาทําไมอ่ะบาโลอาจารย์หล่นเลยอ่ะเชอรี่บ่ว่ะงาก็ยึดนี่ดิမမနဲ့ချော်ပြီးတော့ထားခဲ့ရတာဟိုအဲ့အကြောင်းအတန်းကြီးနောက်ကြပါဘူးဒီဖြစ်ရမယ်လေနောက်တော့တကဖြစ်စီရပါဘူးကွာမင်းကနေအဲ့ဒါတော့ခမရသမိုင်းပဲဒီဒါမဲ့ခမရမင်းကြီးတို့အချိန်ပေးရတာမကောင်းဘူးမင်းကလည်းကွာငါဆိုပြောဖို့ယူပဲနော်ဘယ်တော့နေနှုတ်သီးသူတာမှမသိဘူးကျုပ်ကအကောင်းပြောတာခမရပဲစဉ်းစားကြည့်လေចောင်းတက်ချိန်မှာចောင်းတက်
เองเดียวว่ามิงกี้เลยจังซึ้งอ่ะว่าเขาไม่ได้ในปูอีบอกว่าโหน้าได้แต่คําไม่ผิดเสียเนาะเปียวล่ะไปดิพี่ว่าเนาะต้องจะตรงเย็นตรงเย็นไม่เป็นเลยเหรอเฮ้ยอ่ะล่ะนี่ซอจีดาก็ไม่อ่ะนี่ซอจีเนี่ยกว่าลงเลยเค้าไม่ชุบไหนเนาะชุบทาเค้าไม่เปลี่ยนแคนไอ้เหล่าจังเอลุเหมือนปิ้งๆเล็กๆเนี่ยเค้าไม่จูซาอ่ะแกห่มแกบาพี่เนาะไม่อ่ะนี่ง้ามีเนี่ยตาย่าโดละไม่รู้อู้ เนี่ยดีกว่าแล้วล่ะนี่กูฮะเมียน่ะกัวเนาะเฉยลงซ้ายอยู่เว้ยพี่มาหยอดดูสู่ดาลิเอาลงฉิงแดงลงหน้าฉิงแดงน่ะไอ้โหลกั่นลิก็คว้ได้มาบ่กัวเมียไอ้หน้าน่ะกูกั่นมาล่ะน่ะบ่ทันเนาะฮะใส่น่ะบ่กัวกั่นมาล่ะเนาะลีกองลีแดงนี่เมียอีอ่ะล่ะบ่เฮ้ๆฮะไอ้ลีกองลีแดงนี่กาได้มาสิเจ้ามาเลยสิอ่ะ เนี่ยแหละวะไอ้อ่ะเจ้าอ่ะลีกองลีแดงเนี่ยเตียลีกองลีแดงไม่ตู้วะแกอย่างสกามะเนี่ยลาไหนล่ะดิมาไหนไทยเนี่ยหลบบ่หมอเตียวเจ้านี่มาอั้นเจ๋นนี่ลึกกว่าเมียน่ะวะเฮ้ยตะลาลงมามาตะแยกแท้เนาะบ่มาซินซ้ํามึงเลยลึกละหน้าบ่ไหลเนี่ยแหละเค้าไม่หาหรอกฉิ่งพ้วงมาเลยเทซ้องอ่ะอ๋อโหดเลยวะหาเทซ้องอ่ะเว้ยบ่ผิดเลยตะนาเว้ย ไม่ดีมาอนาอยู่ล่ะเฮ้ยหอดเด้อกัวมันมุงดาเลยซ้ายน่ะมาเลยซอรี่มาเนเน่ๆเอาจ๋าว่ะเอาจ๋ารอบ่ผิดเลยกูก็ชอบมันตองเนาะกูว่าโหซ้ายจะตู้โตอยู่แม่ที่มามุมุเนี่ยเชิงน่ะมาหอดเด้อ ซอยเนี่ยเชี่ยมาลงเดียวซอยเนี่ยเปล่าเลยเมียไล่มามาหมดอ่ะอาจารย์งาเจ้าทั้งงองนี่มาโว้กว่าโหยจ้ะเจ้าจ้องมาเปล่าเนี่ยเลยเดี๋ยวนี้ฮะตัดตะမျိုးอีกเปล่าเนาะเอาดิดีกองอ่ะเลยอาจารย์นี่เป็ดมาโอ้ตู้มีเล่นแท้ก็ปูไปแล้วจ้องนี่เลยก็ท้าไปก่อน ไดเดลิสอ๋อเมียเลยวะอีซี่วะวะเนาะเราก็ไม่ผิดเสียหรอกวะเนาะเมียเหรอบาลุงเอาไอ้เราเสียซูเนี่ยกูขัดเค้ามาติจุกก็มีบ่แม่จุกบัวจุกทิ้งจ้องเนี่ยจ้องตัดนี่แหละเฉยมาတော့อะเทิงแกอ่ะบวยตะคู่ยากูยามาเพิ่นแม่ ขมย้าหลุเปียวอลีไล่อยู่เนี่ยมีบ่ไล่ทิ้งไปไม่รู้ไม่ใช่อูยะอ๋อเอ้บ่กัวเนาะมานอกผมผิดเสียแล้วตะคาตะลีนี้บ่กัวเมียน่ะเว้ยบ่ผิดเปียจุกก็ขมย้าเอาเฉิงนี่ละหัดแต่ผ่งตีเนี่ยโหลเว้ยเมียน่ะเว้ยโอเคนี่ซะบ่กัวดิมาหยอดมายีซาลีเมียน่ะกัวอะเราบ่ต้องมาสู้ตัวนี่โหลยีซาเมียได้สุดแกเมียตาอ่อยันอ่อยันสุดไปชิ้นปะนี่ไปมั้ย ขมย้าจ่องอแต้กล้วยหลูไม่ใช่บ่าวหลูขมย้าอาม่าขันเหยล่ะอ๋อท้าหรอกว่าท้าหรอกว่าไม่ลงนะจ่มไม่อยากเว้ยพี่ขมย้าจ่องอแต้กล้วยหลูไม่ใช่บ่าวหลูอาม่าขันเหยล่ะอาม่าတော့ไม่ขันเหยหลูกว่าโหดําแม้งาอแต้กล้วยบ่ดีสู่ยีเว้ยพี่ต้วยแก่ตามาบ่หมดอ๋อว่ะขมย้าขมย้ายีเยยๆไม่ยีเยยๆอแต้กล้วยล่ะอแต้กล้วยล่ะ แต่กล้วยเนี่ยขันตาจะบล็อกขันอ่ะครับเค้าไม่ติดเอ๊ะเนี่ยกูได้จ่มมุมมาหน้าแหละแม่ฮะเปียเนื้อนี่กัวเฮียฮะดีกว่ากัวงาจ่องอตันลิเป็ดตาเนี่ยเว้ยรอบๆซี้ซูนี่กูก็เนี่ยเว้ยนี่นะนี่เว้ยฮะกูก็อืม
ခင်ဗျာမူးလာဟာဟုတ်တယ်နော်မင်းငါ့ကိုပြောခဲ့သလိုမျိုးပဲဘာဘူးပလင်းဝဲဖြစ်လာဘယ်အောင်ခုလိုပြောင်းသလိုလာမူးမူးဆိုရဲမင်းငါ့ကိုဟာအင်းငါ့ကိုခေါက်ပြီးတော့ခြားတော်နဲ့တွဲနေတာတော်တော်ကြားနေပြီငါဒီနေ့ညမှသိခဲ့ရတာဟာဟဲ့ကြီးမအဲ့တော့ဒီအောင်တုံးကြရဲပါဟမ်ဟာတုံးကြရဲပါလားမင်းအောင်ပြောစမ်းပါပြောပါလေခင်ဗျားလေးကြားလို့ရင်ခံရခံမင်းရဲ့တော့ဘာလဲညီတော်မင်းကငါအသေးကွဲနေလို့ထင်လို့လားမဟုတ်ဘူးလားသွားစမ်းပါကွာဟဲ့အဝေးဘယ်တော့မှအသေးမကွဲဘူးအေးငါအခုစိတ်တူတယ်ဆိုတာဘာမှမဖြစ်စလို့ဟာလီရကွာငါ့ကိုလာပြီးလှဲ့သွားလို့ငါနာကြီးနေတာငါခံပြင်းနေတာဒီမှာကိုကခင်ဗျာအခုခံပြင်းတာကတော့မှတတော့ခံရခက်နေတယ်ခင်ဗျာအသေးကွဲဆိုပူဆုံးမယ်နော်ဟင်းညီနောင်ညီနောင်ငါရည်သားတွေအများကြီးထားတဲ့ကိစ္စနဲ့ပတ်သက်ပြီးတော့မင်းကောအမြဲတမ်းအပြစ်တင်နေမင်းငါ့ကိုရှုံချတယ်ဟုတ်တယ်နော်ဟုတ်ပါလေအေးငါဘာကြောင့်ရည်သားတွေအများကြီးထားတယ်လဲမင်းငါ့ကိုမေးဘူးလားအမေမေးတဲ့ငါဖြေမှာပဲဟဲ့ရှင်းရှင်းလေးငါတကယ်ချစ်တဲ့မင်းလေးငါမတွေ့သေးလို့ကွာအဲ့ကြောင့်ငါရည်သားတွေအများကြီးထားပြင်တယ်အေးမင်းငါ့ကိုပြောသလိုမျိုးငါမင်းကလေးတွေကိုကစားခြင်းလို့အသေးခွဲခြင်းလို့အဲ့မျိုးလုံးဝမဟုတ်ဘူးငါတကယ်ချစ်တဲ့မင်းကလေးကိုငါမတွေ့သေးတာကွာမင်းရှင်းလားကိုခန်းခင်ဗျားချစ်တဲ့မင်းကလေးမတွေ့သေးလို့ဆိုပြီးတော့ခင်ဗျားအခုလိုမျိုးရည်စားရင်ရှောက်ထားနေတော့လေကြာလာခင်ဗျားမလွယ်ဘူးတော့မတွေ့နေတာကွာမတွေ့ခြင်းနဲ့မဆုံခြင်းနဲ့မင်းကလေးမျိုးနဲ့ဘယ်တော့မှမဆုံတွေ့ရပါမလဲခင်ဗျာခင်ဗျာချစ်တဲ့မိန်းကလေးကဘယ်လိုပုံမျိုးလဲငါမိန်းမဆိုရင်မြမဆန်းမကြိုက်တာအမြင်ရမယ်ကွာရင့်ကြရမယ်ငါ့ကိုဥဆောင်နိုင်ရအဲ့လိုမိန်းကလေးမျိုးကငါကြိုက်တာငါဖေရမနေရင်ဆူတောင်းတော့ကွာငါတွေ့ကျင်တဲ့မိန်းကလေးနဲ့အမြန်ဆုံးစုံစည်းခွင့်ရပါစေလို့ဖေရစီတော့တနေ့ပြေးပါကွာပြေးရစုံနဲ့ပြေးပါစေကွာနော်ကဲတော့တော့ပါကွာမတရားလည်းဖြစ်လို့ဖြစ်တယ်ဟံပြန်လို့မကွာမင်းစီမှာရှင်းလာဖွင့်ရင်ပေါ်သွားတယ်လို့မှလာခဲ့တယ်ဘောင်းဖြစ်တယ်ဒီတော့ဘုကံအမြန်ထမတော်လဲအေးပါဟုတ်တယ်ကောင်းနေကွာဒီခေါက်ကဘာမထဲရှင်အော်ဒီလိုကဘာမထဲဘူးဆိုတာဟိုတကြောင်းငွားနုတ်ပေါ့ကော်ဖီကြီးပဲတည်တာဘလက်ကော်ဖီပေါ့အဲ့ဆိုအရင်ထားလိုက်မယ်ရှင်ရပါတယ်ဟိုကော်ဖီရတာကြည့်လို့တော့အခါပါလိမ့်စဒါမင်းနေကြရင်လေအဲ့ဒီကော်ဖီတောင်းငါကြောက်အောင်နော်ဒါမင်းနေတာဒီမှာမရှိဘူးဟုတ်တယ်ဟာလေလူလောကရစိတ်ကုန်ပြီးတော့မင်းကဘုန်းကြီးဝတ်တော့ကျွန်တော်ကတော့
ခင်တနောက်ဆရာလားကွာဖေရမင်းဒီပြောနေရတော့ပါနေကွာဖေရတော့တော့မင်းမတော်ရအောင်ကွာ။ညမင်းမတော်ရအောင်။မင်းဆိုရင်ငါကြောက်တဲ့ငါတို့လုံးကြီးကြံခဲ့မှာပေါ့ကွာမင်းက။ဘယ်သွားချင်ပါ့မလဲကွာ။ဒါပေမဲ့အကုန်လုံးငါအကုန်လုံးစိတ်ဆင်းပြီးသွားပြီ။ဒီကြ။ဘယ်မတော်လို့လုံးဝဖြစ်တော့ငါတယောက်တည်းပေါ့ကွာမတော်လို့မဖြစ်ဘူးဆိုရင်တော့လေတော်ပေါ့ကွာဒါပေမဲ့မင်းဟိုရောက်ရင်ငါ့ကိုအဆက်အသွယ်လည်းဖျက်ထားမယ်ပေါ့ကြားလားအမေကလည်းအဖုန်းဆက်တယ်ငါဖုန်းဆက်လို့ရတယ်ဗျာဘာမှမဖြစ်ဘူးကောင်းခင်ရငငယ်တော့လည်းဒီတိုင်းပဲအခုလည်းဒီတိုင်းပဲနော်မင်းသားစီကိုတစ်နှစ်တစ်ခေါက်တော့ရအောင်ပြန်ကြတော့ဟုတ်ခင်ဗျာအော်ပြန်ခဲ့ပါပါကျွန်တော်စူးစမ်းပြီးတော့ပြန်ခဲ့ပါမင်းမရှိရင်တော့ကွာငါတို့တယောက်တည်းပြင်းနေတယ်ပြောတာပါပဲဗျာပြီးွားရင်ခင်ဗျားနားမှာ sorry ရတပြုံနဲ့ကျွန်တော်တော့သတိရမှာမဟုတ်ဘူးစောင့်ကြည့်ရအောင်ဟဲ့အောင်စောအားစောမင်းရမင်းပဲမတူဘူးကွာပြောတာပဲလေဟဲ့အောင်မင်းကအเจ้าသိရနော်အေးမင်းကောက်စကနာလာပြီးမထိုးနဲ့ငါမျိုးဖတ်နန်းလိုက်မှာမရနော်မင်းမကြိုက်ဘူးဆိုတော့ငါသိပါတယ်ကွာအေးမင်းဟိုရောက်လို့ရှင်ငါ့ကိုလည်းပြစ်မထားဖုန်းလေးပါလေဆက်ကြားလားမမမင်းမင်းစီကိုဆက်မှာပါကွာဟောဒါနဲ့မင်းဘယ်လိုသွားမှာဂျပန်ဟောဂျပန်ဟောဟောဝင်းပြီပဲကွာမင်းကလည်းစင်ဟူလုံးမှာတက်လဲရတဲ့ဥစ္စာဟိုမှာအမျိုးတွေလည်းရှိတယ်အကုန်လုံးစီစဉ်လာပြီးွားပြီဒီသာသေးလိုက်ပါလို့ကွာအဲ့ကြောင့်မနဲ့ထရငါမျက်ခုံးတွေလှုပ်ဟောအခုညောက်တာနဲ့သတင်းဆိုတာတိုင်းပြီးကြားရတော့လားကျွန်တော်လည်းခင်ဗျားကိုသိရနေပါပါ။ဖေကမိပါကွာနော်။မင်းကတယောက်တည်းဖာတိပါတာအေဒီအင်စင်နေတဲ့ကောင်။တကယ်တမ်းတွန်းနေ။မှားပဲတွန်းနေရ哎你沒風不著龍啊射來的漏了要心憋了心憋完了呀我看哦阿姑沒那嘟嘟沒到哦硬虧逼你呢怎麼樣硬到屁來的啊背呀打過你媽呀我借的名利庫錢你又沒對得哦阿姑裝什麼的都過我天天站呢ကြည့်တင်နေလေကွာ။ကောင်းပါလေ။အဲ့အန်ဒီကပါပြောလေ။အမေကတော့ကွာငါ့ကိုပြောများလို့လွတ်ထားတဲ့ပုံပါပဲ။ဒီတိတ်တော့လည်းမကြည့်ဘူးကွာ။မ
ဘာနဲ့ရောမင်းဘယ်တော့ပြန်လာမှာလဲငါမျိုးလွမ်းနေတာကွာပြန်လာတော့မှာပါအာနောက်လာမယ့်အပတ်နောက်မှာကျွန်တော်ခီးသွားအောင်ပဲဟာဖေအဘဲဟုတ်လဲမင်းဘာသွားလို့မလို့လဲဒီလိုက်ခီးပါဗျာအကြောင်းအားလို့ဘယ်သွားမလဲသိရမသိနေဘူးဖေကြည့်လဲလုံးနော်အဲ့မှာနှင်းနေရမ်းကြပြီလမ်းနေပိတ်နေတော့ငါအွန်လိုင်းမှာတွေ့လိုက်တယ်စိတ်ရပါခုခန့်ဟဲ့အောင်မဟုတ်ဘူးမင်းက ADA ဇက်နဲ့တုံလေးတုံလေးလုံလုံလုံငါမျိုးပြောနေတာကျွန်တော်ဘာမှဖြစ်စေရပါဘူးဗျာခုကမအိတ်သေးဘူးလားဒီမှာတော့တနားရီဆိုတော့အဲ့မှာဆို17နာရီတော့ဖြစ်နေတော့အေးပါငါအိတ်တော့မှာပါမင်းစီကဖုန်းများဆက်မလားလို့ငါစောင့်နေတာနော်မင်းကမဆက်လို့ငါဆက်လိုက်တာဘာလဲရောင်မင်းအဟိုမနေရကြပြီဆိုတော့ဟာလေငါ့ကိုဖုန်းဆက်ဖို့တော့မမေးတက်နေဘူးဟာလားဟမ်ထင်လို့ပါအေးကွာမင်းနဲ့ငါနဲ့လူချင်းတွေ့ရတာမဟုတ်ဘူးရဖုန်းလေးတော့ပုံမှန်ဆက်ပါကွာနော်ဟုတ်ကဲ့အေးမင်းတို့ဒီမှာတနားရီထိုးနေပြီဆိုတော့မင်းလည်းအိတ်တော့လေတို့ကြအေးပြက်နေအောင်ဟုတ်ကဲ့ကိုကကိုကမျောလင်းနေတဲ့ကောင်မလေးနဲ့အမြန်ဆုံးတွေ့ပါစေဗျာကနေတော့ဗျပြည့်ရစနေပြပါသည်ကွာအော်ဟဲ့မင်းလည်းဟိုမှာတကယ်လို့စွန်သွားတယ်ဆိုရင်ငါစီတန်ချောင်းလေးပါလေးလဲခောက်အောင်လို့ရှားလာစိတ်ကြအောင်ဗျအော်အေးအော်ဟဲ့မင်းကျမ်းမာရေးလေးပါလေးလဲကြည့်ဆိုင်အောင်လို့ရှားလာလူကြီးကမတားနေချင်လို့လှုပ်ချင်တာလှုပ်ပါစေဆိုပြီးတော့ခွင့်ပြုထားတာမင်းရောက်တက်မလာနဲ့နော်ဟာကျွန်တော်ဘာလုပ်နေလို့လဲမေရဲ့ဟဲ့ဘာလုပ်ရမှာလဲအိမ်တော့မပြုတ်ပါမပြုတ်ပဲနဲ့အိမ်ခွဲပြီးတော့နေတယ်အခုလည်းပကြီးတင်တက်နေတယ်ဆိုအဲ့ဒါမေပဲခွင့်ပြုထားတာလေမဟုတ်ဘူးလားငါခွင့်ပြုတာတော့ဟုတ်တာပေါ့ဟဲ့ဒါပေမဲ့နေကတပတ်တခါတော့အိမ်ပြန်လာအောင်မှာပေါ့မင်းကိုတွေးကျင်တဲ့အချိန်တိုင်းငါဖုန်းဆက်ဆက်ပြီးခေါ်နေရတယ်မင်းကအလုပ်ကမဟုတ်ဘူးပကြီးပြန်ပြန်ဖွင့်ဖို့ကြိုးစားနေလို့ပါမေရဲ့တော်စမ်းပါဟဲ့မင်းကိုပြောလိုက်လို့ရှင်စင်ကြေးကြီးပဲမင်းရလည်းဗျာကျွန်တော်ခေါ်တာအဲ့ကြောင့်ပြောဖို့လားဟာလားဟုတ်တယ်ဟေးဟုတ်တယ်မင်းအမေနဲ့တွေ့ဖို့တော့အချိန်မရှိဘူးလားဟမ်ကဲရှိပါတယ်မေရဲ့ရှိတယ်ရှိတယ်နော်မလေးဟဲ့မအေးကိုဖြေဖို့ဘောမဖြေချင်းဖြေချင်းနဲ့ဟဲ့နေ့မှငါးတယောက်လုံးရှိသေးတယ်ဆိုတာလေနင်သတိရအောင်ဟဲ့မေအားတော့ဒါဒီတည်းတာမဟုတ်တယ်မင်းမညောင်းတည်းကြီးမကြည့်ဟုတ်ဟာလေးဒီမှာညောင်းရဲ့ဖုန်းကိုက်မှာကွာ
ဒီဝီဂျီကားတွေကနေရောက်ကအချင်းချင်းတိတ်ခင်ကြတာဗျာရှင်ကျွန်တော်ကဒီဝီဂျီကားလေးကိုဆွဲရတူပါအဲ့ဒါကြောင့်ဒီဝီဂျီကားရဲ့ကာရက်တာကိုကျွန်တော်သိနေအောင်ဟုတ်ကဲ့ဟိုကျမဒီဝီဂျီကားလေးကိုကြိုက်လို့ရောင်းပေးပါလားရှင်ဒီကားလေးကတော့ရောင်းဖို့မဟုတ်ဘူးဗျာဒီပတီကားလေးကအရင်အတော့မလို့ခင်နိုင်ရောင်းပေးပါလားရှင်စိတ်မရှိပါဘူးဗျာကျွန်တော်ဒီကားလေးကိုစဆွဲတယ်ဟာရောင်းဖို့ဆွဲရတာမဟုတ်ပါဘူးဒီတိုင်းအလားချိန်ထားဖို့ပါဟုတ်ကျွန်တော်တောင်းမှန်ပါတယ်နော်ရပါလေမတောင်းမှန်ပါနဲ့ဟိုမရောင်းဖို့ဆိုရင်လည်းအတင်းမဝယ်တော့ပါဘူးcoffee โอ้ coffee ยีจี้เป้ปลิ้งตะตะไปบ่เนาะตะจ้าเลยไม่แท้อูหนูเลยไม่แท้อูปามุมามาเร็วอ่ะจนคร่าวแล้วคุณเนี่ยปากแก้มมาเนาะอ่ะไม่มาสะละอ่ะကျွန်တော်နာမည်ခန့်ဝင်ပါကျွန်မနာမည်နဲ့ခန့်မယ်ဟုတ်ကဲ့ဒါနဲ့ရန်ကုန်ကပဲလားပြောင်းနေရတာရှိဘူးကြည့်လို့စိတ်ဝင်စားရစပါကျွန်မဆယ်ရက်လောက်ပဲအားဖြင့်စိတ်ဝင်လာတယ်ဩဟိုရန်ကုန်မှာမိဘတွေနဲ့တွေ့နေရတာဆောရီနော်ကျွန်တော်တွေ့တွေ့ချင်းရန်ကုန်ဆက်ဆက်သူလို့ဖြစ်သွားဒီလို coffee မျိုးရောခင်ဗျားလေးရဲ့ခြိုက်တာလားမင်းက coffee ရဲ့ရတာကိုအရင်ခြိုက်တာဩကျွန်တော်တကယ်ရင်းနဲ့မှလည်းတယောက်ရှိရဲ့ဗျာဟို तू อ่ะမနှက်ခဲ့မယ်လို့ပဲ coffee တောင်းရင် no zero တခြားလို့ထည့်အောင်လုံးဝမကြိုက်ဘူးမဲလို့ပဲခေါ်ပါရှင်ဟုတ်ကဲ့အဲ့ဆိုကျွန်တော်ကိုလည်းခုခန်းလို့ပဲခေါ်ตุ๊กนายเลยจนเอาไปขอล่ะเนี่ยกูเข้าเลยขอมั้ยนะโอเคปจีก้าริโอตบอจาเลยสรเอาปจีซ้วยกูอ๋อเสกกูสิล่ะตลอดจูซ้าอยู่แล้วมาล่ะแม่อ่ะปจีซ้วยอ่ะแท้ปจีก้าโอจีอ่ะปูพี่เนี่ยตัดดิอ๋อโหแล้วซะงี้นอกกูเฉยย่ายเลยกูจนเอาปยากันลาไปแล้วเล่าล่ะအခုအရင်နှီးတော့ပြီဆိုတော့ဟိုကျွန်တော်ပချီကားတစ်ခါချင်းစီကိုလိုက်ပြီးတော့ရှင်းပြပေးမယ်လေနော်ကျေးဇူးတင်ပါတယ်ရှင်ဘူးလုတ်ကြီးထဲမှာမြာအရန်ကိုမဆန်းကျွန်တော်ကမင်းကလေးတွေဆိုရင်အဲ့လိုဗမာဆန္ဒမျိုးပဲခြိုက်စီချင်တာမေကိုတော့ကကျမကိုလာမတွေ့လို့ကျမကကိုတော့ကိုလာတွေ့ရတာဘလို့လဲမအေးကိုလာတွေ့ဖို့တောင်မှမင်းမအလုံးမအားဘူးလားဩလာချင်တာဟုတ်မေဘာဒါမဲ့ဒီမှာကဲတော်ပါတော့ဒါမဲ့ဒီပိုင်းလုံနေပါနဲ့မင်းဝါသနာပါတဲ့အလုပ်ကိုလုပ်တာလည်းလုပ်တာပေါ့ကိုခန့်ရယ်။ဒါပေမဲ့မင်းအိမ်တော်ပြုတ်ဖို့စိတ်ကူးလေးပါလေရောမရှိဘူးလား။မင်းတို့အမေတက်တော်ရဲ့လူကြောက်တွေ့ထားတယ်။အဲ့ဒါလားပြောတာ။မေကျွန်တော်လည်းတယောက်တွေ့တာ။ဟမ်။ဘယ်ရလဲအမေတည်ရပါ။အမေတည်ရတော့မဟုတ်ဘူး။တည်ကြတယ်သူ့တော့အမေတည်မှာမဟုတ်ဘူး။ဒီချောက်ကောင်အတီဟုတ်ရလားသားရယ်။ဩအတီပါမေရယ်။ဟုတ်။သူ့လေတတူတူကြီးကိုရင်းနေရန်ကိုခုံရတာမိရပြီးတော့
သူ့ရဲ့ပုံစံလေးရတယ်။ဒါအရင်နေရလို့ခြင်းတဲ့ main လေးပုံစံ။ညီမဆန္ဒဘောမီယာ။သူ့ရဲ့ပုံစံလေးရ။ဆောင်း။ချီကားလေးအကျန်လို့ပါရှင်။အိုးဘာကားများအမလို့လည်းမသိဘူး။ဒါရှိနေတဲ့ချင်းနဲ့အဲ့ဒါနဲ့အရင်အခါကြောင်နော်။ဒီမှာဒီကားချက်ပါကြည့်လိုက်။ဟုတ်ကဲ့ပါ။မင်းကျွန်တော်ပြောတာအိုက်တယ်အောင်။အရှိရကိုအေးသွားတာပဲ။ဒါ။ဒါချက်မိသွားရင်ဆိုအဲ့မင်းကလေးလား။ပုံစံလေးရအောင်ဆိုပါ။ Okay. အမေပြန်လိုက်အောင်မယ်။ဝင်စရာလေးရှိလို့။ဟုတ်တယ်။ဟုတ်။တားလိုက်မှုပို့တော့။ဟုတ်တယ်။ Driver ပါ။ဒီကအချိန်လေးဆိုတော့ဘယ်လိုကောင်းလို့အချိန်ကျွန်တော်တို့ကတူတော့တာကျွန်တော်ကအဲ့လိုအပ်တဲ့ကားရတော့ထားမှာပဲစိတ်ထဲရှိတာပဲကျွန်တော်ဆိုရင်ဘယ်လိုပုံမျိုးလဲမဲ့ပုံမျိုးရှိတယ်ပုံမျိုးတော့ပါဘူးတန်းလို့ကျွန်တော်ကတော့ဆွဲမဲဆိုတော့မဲ့ထိုက်ထားရှိတယ်ဒါနဲ့ဒီမှာကျန်နေဖို့မဲ့ကကြာမှာတော့တူတယ်ရပါတယ်ဒီဘုန်းကြီးရောလို့ပါမယ်။မင်းကတော့မရနိုင်ဘူး။ကျွန်တော်လမ်းကြုံရင်ခိုင်းဦးမယ်။အဲ့ဒါဆိုရင်တော့ဘုဆင်းကြီးပါရှင့်။ကော်ဖီလေးတောင်းဆောင်ပါ။ဟုတ်ကဲ့။ဘယ်လိုပုံစံမျိုးဆွဲချင်တာလဲမသိဘူး။တမ်းမွန်လေးလေးပါမယ်။ပြီးတော့ပန်းလီပလုံးနဲ့ပါမယ်ကျောက်တုံးလေးလည်းပါမယ်ဟိုအော်ခရုလီလည်းပါမယ်ဘယ်လိုပန်းမွေးရောင်ကပန်းမွေးဆိုင်လဲလဲဆိုင်နော်လဲอยู่ไรบ่าจนปုံซ้วยในเฉยไอ้หน้ามาลาอยู่แล้วส่องมาเลยบ่าโหลัวตาก็เลยไม่เปล่ารู้อย่างฉิงอ่ะแกเนี่ยมาจิ้มไม่ปจีตาเลยฉิงไปอ่ะมาบ่ชะยีทาเว้ยสาวเหลียดิตกตาลงอ๋อกิซาไม่ใช่บ่าวแม่เดียวลงไปหน้ามาสิเนี่ยပုံလှက်လာလေးတပုံတော့ထွက်လာမှာပါမစိုးရင်ပါလေမလာရပါဒါဆိုရင်ပကြီးစဆွဲတဲ့ချိန်ကိုမေရောလာခေါ်လိုက်မယ်လေနော Thank you.
นี่พี่ว่าอย่างไรจีนี่แม่สิกูเรียกปู่แต่ไหนเพียร์ล่ะตัวแท้ใจไหมแม่สิกูเรียกได้เพียร์ด้วยจะน้องว่าตาตรงนี้ว่ามันจะมาแน่เนาะอันนี้เป็นยาจีเป็นเล่าเปียนเลยฉันเอาไปแม่อันนี้เป็นยาจีตรงนั้นเราปล่อยแล้วมาเล่าผู้ส่วนจะมาอีเปียนอยู่ไปบ้างไหมอันนี้เป็นยาจีอ่ะยาหรือไรยาเลยยาเลยส่วนจะมาอีเปียนอยู่ไปบ้างไหมไปเล่าเลยสิงูจีนี่รอแต่หมูเพี้ยลุไม่ยาละบุทีเนี่ยอะส่วนตะลุลงไปจนอไม่อุจิตะရှင်အခွင့်ရေးယူရတော့တော့မထင်ပါနဲ့ဗျာကျွန်တော်မဲ့ကိုချစ်တာစတွေ့ကြတယ်ကျွန်တော်စိတ်ဆူသွားလားအဆိုးပါအောင်ရှင့်ကျမရင်းနဲ့ထားပြီးတော့စဉ်းစားပြောတာဒါပေါ့စဉ်းစားတဘွားလုံးတွေကိုဆိုင်နေကိစ္စပဲတဘွားလုံးတွေဆိုင်နေကိစ္စဆိုတော့ကောကကျမဟုတ်ပါကျွန်တော်ရင်ရေကရည်စားတွေအများကြီးထားခဲ့ဒါပေမဲ့ကျွန်တော်ဘသူ့မှမချစ်ခဲ့မင်းကိုကျွန်တော်တကယ်ကိုချစ်မိသွားတာပါအဲဒါကြောင့်ချီးဆိုတဲ့နေရာမှာလည်းတဘွားလုံးစားတွေရှိနေပြီကျွန်တော်လေးလေးနဲ့ချီးဆိုတာကျမလေးနဲ့ဆက်ပါပြီတော့ก็ดีดีตนอสีโอเปลี่ยนละบ่แม่ลูกโยมเปลี่ยนละต้องเล่นต่อสิครับถ้าสู้ตัวだろう。今日ちょっと強いからもう。とばねと、ちょっと当たりが当たりじゃ。ちょっと少々とわけな。ကျွန်တော်စီကိုပြန်လာနေတယ်ဒီကောင်ရဲ့မိုးကြီးကိုတော့ကျွန်တော်ပြတ်တမ်းလို့ပြန်လာ
ရှင်တွေကတော့ကျွန်တော်မားလေးတွေကိုစာချူဒီနေ့တော့ချင်းမြင်မိပါတယ်ကိုကန့်တတိမထားမိလို့ပါမဲကိုကန့်ကိုစားတွေ့ကြတယ်ဟာချင်းမြင်မိရပါတယ်မင်းပြောတာကိုကန့်မယုံဘူးလားယုံတာပေါ့တိတ်ယုံတာကျွန်တော်ရှုံးရမှာပေါ့ကျွန်တော်လေဒီနေ့မဲစီကနေဖြေရလာတယ်ကျွန်တော်လုံးဝမပြောလို့မထားဘူးအခုလည်းကျွန်တော်ဝမ်းသာစီဖြစ်ပြီးရတာမကကိုလုံးကိုတောင်းရင်ကောင်းမှာလေ။အေး။မတောင်းတော့ဘာဖြစ်လဲကွာ။ဒီမှာမင်းကလေးပါလာရယ်နော်။အေး။မကြောက်ရဲခေါင်းစက်လာမတက်နဲ့ရော။ခေါင်းစက်လာမတက်နဲ့။မလို့နည်းနည်းလေးပြရတယ်။နည်းနည်းလေး။ဒီမှာကျုပ်အစိတ်ပင်ကိုရေမလောင်းတတ်ဘူး။ရှင်းလား။ဟမ်။စိတ်ပင်မလောင်းလဲနော်။ဟဲ့။ဟဲ့။အပါလောက်လာလေ။ဒါပါလောက်တာတော့။ဗီဒီယိုရိုက်နေရလေ။ဗီဒီယိုရိုက်တာ။ကျမဦးလေးစကမ်းမှုစီကို message ပို့ပေးလိုက်မယ်။ရှင်တို့ကံမောင်ကနေပြီးရောဂျေးရောက်တစ်ခါတန်းရောက်သွားမယ်နော်ဂျေးဘာလို့နေရလဲကိုယ်ကကိုယ်သွားလေလေအစ်စီရောအစ်စီနားမယ်နားလေသွားမယ်မယ်အဲ့ဒီကောင်တွေဟိုဒီနည်းနဲ့ဖြည့်ရှင်းလို့ရတယ်ဆိုတာဘယ်လိုလုပ်လို့ဝေးသိရမယ်ကဟိုးငငယ်လေးတွေကကိုကိုကိုဒီလိုပဲကာကွယ်နေကြလေပြဿနာကိုလယုံရည်နဲ့မဖြေရှင်းနိုင်လို့အုံနောက်နဲ့ဖြေရှင်းရတာလေဟုတ်ပါပြီမင်းအဲ့ဒီဖြေရှင်းတဲ့နည်းကိုဘယ်ရွယ်ရက်စပြီးတည်ရလဲဟမ်ဖုံးစကင်တက်ကလေးကအချင်းဆိုတာဖြောက်လို့မရဘူးလေဘယ်မင်းရဲ့ဖုန်းထဲမှာစင်ကတ်တော့ပါပါခါရပေါ့ဘာလို့ဆက်လို့ရပါ့ဒါမဲ့ဟိုခုနကပြောရဲ့လေဟိုဦးလေးစကမ်းမူးဆိုရွှေ့လိုက်တာလာပါထားလိုက်ပါတော့တော်ပြီလေလာအိမ်မဲဆိုတော့တီဗီနိုးလာတော့တတိယရဲ့စိတ်ကလည်းပို့ပြီးတော့ဆိုးလာအောင်အဲ့ဒါလည်းပဲအချိန်မတော်ရင်မဲစီကိုပုံဆက်တယ်ပေါ့ဒါဘောမေကိုကဒီတရားလို့ပါမယ်လေကိုတရားရင်ဖုန်းပြပါလေစောင်းနော်ကိုတရားလို့ကဖုန်းဆက်မယ်ဆိုနှစ်ဆက်လေးနိုင်လို့ဖုန်းဆက်မယ်လို့ပြောပါလေကိုတကယ်ဘင်းဘောဆိုတော့ကို့တတိယ
ရှိခဲ့တယ်ကိုဘာဖြစ်လို့ဖယ်ထုတ်တာလဲဘာလဲဟိုရှိခဲ့တယ်ကြောင့်အေးရဲ့ရတာပေါ့မှာဆိုလို့လားတဲ့လေရှိခဲ့ရပြောတာလို့ရှိရင်အေးရတာပေါ့တာမှာပေါ့ဘာဖြစ်လို့အော်ဘာဖြစ်ပါဦးကိုတခုခုပဲဖြစ်နေပါလေမဘာဖြစ်ပါဦးမေ ဒီနေ့ကကိုရီးယားချစ်သူတော်တော်များများပြည်နေနေလေဒီတနေ့ပြည်နေနေလေမှာအမှတ်တရဖြစ်သွားအောင်စီစဉ်တစ်ခုလောက်လုပ်ချင်တယ်ဟိုမဲဘာလို့ဘုစင်လာတာလဲအကလီဟုတ်မယ် ဟယ်လိုရေကလေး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 
်ကိုတက်တာဘုန်းရောက်ပါချစ်သူချစ်သူမြောက်ရဲ့ပန်းနိုင်ဟာတက်တက်ပူဝင်မဟုတ်ဟုတ်ကဲ့ဟုတ်ပါရဲ့ဒါပေမဲ့ပါတယ်မိမှာကို့ပြင်နောက်တော့စဉ်းစားကြလူပြောရှိနေတယ်ဟုတ်လားရိုးမယုံတင်ကလာမလုပ်နဲ့တော့ဒီမှာရှင်ဘက်ကစဉ်းစားဖို့အချိန်လိုသေးမယ်ထင်လို့ဒီဘက်ကအချိန်ပေးနေတာရှင်ဘက်ကလေလက်ထပ်ဖို့တေးကြနေပြီဆိုရင်တော့ဒီဘက်ကဘာမှမင်းကြောင်မကခန်းချောက်စဲကျမကလေရှင်းချောက်ထဲကိုချစ်ခဲ့ပူတာမဟုတ်ဘာလာမင်းနေရလဲမင်းမကိုဘလို့ခေါ်လိုက်လူစီဆောင်လို့တော့အဲ့လိုပဲခေါ်ပါလေမဲလက်ခံเนาะလက်ထပ်ဖို့ကိစ္စကိုမဲသဘောတူခိုင်မာခိုင်မာအောင်ကိုခန်းချောက်စဲအန်တီကလေသမီးလေးကိုပြည်ပြားကမှစပြေတယ်ရာသူကတော့ကြားနေတာသမီးလေးသမီးလေးကလည်းအတူချွေမှပြင်ကောင်းပါပဲအတူစိတ်ကူးနေနေတာမေဘာလို့ကျွန်တော်လက်ထပ်ဖို့ကြောင်းပြင်ဆင်ရတော့ဟုတ်အမေကသဘောတူပြီလားလဲတာရဲ့ဟောဒါလို့လက်ထပ်ပြီးလို့ရှင်အမေအိမ်မှာသာနေမှာမလားအိုးအဲ့ဒါလေးဟိုကျွန်တော်ရဲ့အခန်းထဲပြာကန်းနေရနေရဆိုပြီပါတယ်ပြီပါတယ်အဲ့အိမ်မှာလည်းနားနေမလားလို့ရလို့ရညာပြောကြည့်တာဟဲ့အဲ့လိုလဲသမီးလေးကိုခန့်ရလို့ဒီမနီလည်းဘိုးမရှိဘူးခုတိုက်ထားမှာပဲသူကထထန်းကောင်းတာပေါ့ရဆိုပါတော့သမီးလေးဒါနဲ့သမီးလေးရဲ့မိဘတွေရောဒီကနေ့မှာသမီးလေးကိုစမ်းသပ်ကြည့်တာဟိုသမားကြီးလေးပါလားသမီးလေးဒါမဲ့သမီးဘာမှအားမရပါနဲ့အခုအန်တီတောင်လုံးရှိနေရတယ်မေးစားရတယ်လို့သဘောထားလိုက်နော်သူမိကျမနေပြီမေးရလဲကွာအန်တီတွေပါလေလုံးအမေလို့တော့ပေါ့ဒါလည်းပဲသမီးရဲ့ရှက်နေတာပေါ့โอเนี่ยก็จะคุยเนี่ยพออีกตัวก็ได้คุยกันคุยกันแล้วก็เสร็จเมื่อสิ้นเดือนแล้วก็คุยแล้วก็มีแล้วก็คือมีเรื่องที่มาต่อเนาะโอเนี่ยมาลูกจะแท้ကို
ว่าไม่รู้เดี๋ยวนี完了完了美国也不记表跟我撒要来你给我看看看你看哎你给我呀我没有明明见我见到没来过表白我有撒这个呀没要签名呀拉了我的地方他没有大叔爷没有没办法过来过呢我地方我这都蛮地方的你在这个撒酒人家被门开没有不记得我要随便不理了得了过去了撒了吧没没我没应该过来了地方你不错好的我没那么上面这边路老皮嘛哩特别当路的阿叔咯，没好在麻烦你来搞那么久。看看你路线嘞，应该那个超拉早才比亚麻利。我没有苦劳表姐，没什么苦劳活的，不用急。表姐没苦。哎，这不过故意嘛拉你嘛啦。不，他没。阿雷。没有过没用了啦。过用了呗，那他过送菜菜的有啥家的？嗯，不如过来家。该吧，过用了，过也蛮难的呗，好不咯？没啊，放温泉没，不准点嘛舒服吧？放温泉可能老没家的方便。可以了解一点嘛，过路你也不会死的了，难办他。比如。没过嘛，皮肤是那里面给伤了，我爱到的别人那里面对我呢。好，阿叔就是过硬伤了没呢？没那片表没呢。把那片嘞，硬皮把表我剥了。嗯，给吧，没也脱吧。ไปลุงกูไปร้องให้ดีกว่าอย่างนั้นเลยกูไปอยู่ด้วยเมย์งาสมมุติว่าแค่มาเลยงาไปด้วยพี่จะในกิจการเลยอาลุลงไปด้วยพี่กูอยากรู้ทุกมิลลิตรว่าจะรู้ทุกมิวส่งหลานหลานตัวอีกหรือเปล่ากูดีแค่ไหนไปรู้ลูกชอบหลานเลยฮึกูมาตลอดสงสัยเลยมั้ยอ๋อมั้ยหืออะไรผิดเนี่ยล่ะบ่ผิดป่าวเมียบ่ผิดอ่ะมาเลยเมียโอ้จีอ่ะตะคู่ผิดนี่ดิลูกสิทธิ์เฉินลงนี่มาว่ะเมียออฟฟิศตั้วเล่ไล่ออกมาเนาะคณะสาวเนาะทำหรือเปล่าโอ้แม่โอ้ไปซ่าลาอยู่ไปยังนี่ลาลงมามามีโหอุ้มมาไว้ซะเล่นนี่เนาะเฮ้ข้ามาไอ้ใส่นี่ย่องนี่ตาเอ๊ะอเมียนลุกลาไปแล้วดิน้องจ๋าสิเนี่ยเนาะอ๋อโหพอดันน่ะมีหูแม่ยออะล่ะเปลี่ยนเลยดิพี่ออกมั้ยอ๋อโอเคเมียออกเว้ยจนเราไว้ซะเล่นเนี่ยพี่ออกมาป่ะโหข้างในลาแกมั้ยเนาะอ๋อเมย์จนเราใส่เนี่ยมาติ๊วยอยู่เว้ยเปียบาผิดเนี่ยไม่ดี
အဲ့ဒါအမေသာပြောနေတာဟေးပြောနေတာကဲပါသားရေမြန်မြန်ထွက်လာခဲ့ပါနောက်ချနေနဲ့နော်ဟုတ်ကဲ့မေဟုတ်မေရတယ်ကွာလက်တော့ယူဖွင့်သွားမယ်ကိုတကယ်ရောက်တာဒီလိုရှိရခြင်းချမ်းရောက်လာပါစေကမောင်လာရခြင်းဖြစ်အထိဆောင်းပါမယ်ဒီလိုလာဖို့အတွက်ကိုဘာဖြစ်အောင်မပေးပါနဲ့ဘယ်ဘယ်အမေအဲ့တည်းတော့ပြီးအဲ့ခံတယ်ကိုရိုနီယာရဲ့မင်္ဂလာကိုအထိမ်းမှန်နေမေရောပါလက်ဆောင်ပေးမယ်မင်းစိတ်ထဲမှာမလန့်ချလို့မရဆိုတာဒီပချီကားကိုပြောရလိုက်
မြတ်စာပဲမဖြစ်ချင်တာအားလုံးကိုပြစီပေးမယ်နော်အဲ့ဒါဆိုလို့ရှိရင်ကျေးလေးတစ်လုံးတော့ခူးပေးနေကိုမေဟိုအရေးကြီးတာပြောဖို့ရှိသေးတယ်ကိုမနောင်နေဘူးနော်ပြောပြလीပြောပြမှအမေကသိရမှာပေါ့ကိုရင်တော့ဟာရည်သားတွေအများကြီးထားခဲ့ပုံပဲဒါပေမဲ့မင်းလောက်ဘူးတော့မှာမချစ်ခင်ဘူးမလားဟုတ်တယ်မဲလောက်လဲကိုဘယ်သူမှမချစ်နိုင်ဘူးမဲရဲ့ချစ်တယ်ကိုကိုပိုင်ဆိုင်ခွင့်ရတဲ့အတွက်အရန်ကိုကြည်နိုင်တယ်တည်လားမဲကိုဘာရွေးချင်နေကိုလက်ထက်ခဲ့ရလဲပါရွေးချမ်းမှမရှိဘူးအချစ်တစ်ခုတည်းနဲ့ကိုမဲကိုလက်ထက်ခဲ့တာကိုမဲကိုချစ်တဲ့ချစ်တရားကပါတီတွေအမြဲရှင်သန်နေမှာကိုမဲရဲ့လက်လေးကိုကိုသက်ရှင်နေတွေ့မြေဆုပ်ကင်ထားမိ။ဘာကြောင်ကြောင်နေမှာ။ဘသူကြောင်နေမှာ။ကိုမဲကိုလက်တွဲဖြုတ်မှာမဟုတ်ဘူး။မဲလေးကိုအချစ်ကိုပိုင်ဆိုင်ခွင့်ရလို့မဲချင်းနဲ့ပါရဲ့။နောက်ပြီးမဲလေးကိုအရန်ချစ်တယ်ကိုယုံပါတယ်အဲ့ဘာဖြစ်လို့လဲတိလာဟုတ်ဘူးမင်းဖြစ်နေလို့ဒါတွေတိတိပြင်းနေကုန်သွားချိန်နဲ့နော်နေရာပွားလေးဖြစ်နေရာပွားလေးဖြစ်ကိုလည်းကိုလေးဖြစ်မှာပေါ့လို့ဘယ်ရတာကိုကလေဒီလိုလေးအတိုင်းမှကြံရဲအဲအဲ့ဒါမှကိုလိုတို့ရဲ့လူကိုကုန်သွားဟာဒီသားမီးဘုံသွားတော့ကြမလို့မေးကြမှာပေါ့ကိုနော်ကိုကချစ်လို့စတာပါမိမရဲ့မင်္ဂလာဆောင်ပြီးတာတော့နှစ်လကျော်သွားပြီကိုရဲ့မိမကတော့ခုချိန်လေးအပြိုလေးလိုပဲနော်။ကိုကသာချိန်နိုင်ရင်ဖိုးကြီးအိုလေးဖြည့်ပြီးတော့ကြံခဲ့မှာ။ဟုတ်တယ်နော်။မင်္ဂလာဆောင်တာတော့မှနှစ်လကျော်ပါပြီ။ဘာဖြစ်လို့လဲ။ဟုတ်။မဲခီးတစ်ခုခုများတော်ချင်းကကိုမသိပါဘူးစိတ်ထဲမှာထင်တာတော့ပြောချင်တာကောင်းတာပဲဒီကိုဆိုကြပါဦးဆန်းကြီးကိုဘယ်လိုမှမရဘူးဘာလို့ဖြစ်လဲလည်းလို့မြောက်ဒါပေမဲ့ဘယ်လိုသွားမယ်ဆိုတော့ကိုကြည့်ကြည့်
กูก็รอเนี่ยแม่คิดว่าแม่บ่รู้จะว่าอะไรได้จ๋ามาหมูดูว่าพี่เนี่ยบ่รู้เดี๋ยวถึงคิดว่าล่ะเนี่ยอ๋อบ่รู้ไล่ไม่ต้องอ่ะแหละฉันอ๋อไล่ไม่ต้องเต็มหรอกอ๋อไอ้หลุมมาหมอเองแม่คิดว่าเราฉันเอาไปคุยอยู่ว่ามั้ยตัวเบิกคิดตัวเราไม่รู้แม่อ่ะไล่ตัวกูไม่ตื่นตัวอ่ะแหละอเมย์ก็เหรอดิตัวอคู่หลูမျိုးคิดตัวเราลงกว่าไม่ใจพูแล้วส่วนย่อตัวอคู่หลูเว้ยเดี๋ยวจะคิดตัวเนี่ยออกมาล่ะอ๋อไม่ตัวတော့หรอกอูเมย์ทีนี้ก็นอกซ้อมมาอืมแม่อ่ะแหละบ้ามาก็ไม่ตีด่านอกซ้อมสรเราตีเลยป่ะหล่ะเมนูคลีอยู่จ้าเหรอดิโหซอบาดีเลยเมียเฮ้เป็นน่ะซอบามาเลยเมนูดีอยวยโหคลีอยู่ท่ามาคลีเยอะอัตตะ20มาเมนอัตตะก็45นี่ขึ้นเลยถ้ามาคลีเนี่ยเมนเนี่ยจ้าได้มาปัวหมูไม่ใช่มาบ่ตาเยนำมุโลษิยเมนูฤตบอทากวยเล่หมูฤบาเลยผิดล่ะไหนเนอเมสุโลษิยเมนอยวยตรงอ่ะเมนอ่ะตุงเงินตองยောက်เลยบาเลยแม่อ่ะคลีไม่รู้จริงหรอกล่ะอืมไม่เข้าป่าวเมย์โหคลีไม่รู้จริงทีล่ะตาป่ะโหแม่ไม่รู้จริงน่ะลงไม่ป่าวเมย์แม่อ่ะแลขัดไล่ตากวยโกละเซลาลွယ်ပြီးတော့อัตตะเนยินပြီးมวยอ่ะแม่แม่อ่ะတောင်มารู้จริงนี่ล่ะแม่อ่ะบ่รู้ไม่รู้จริงอ่ะล่ะแหละไอ้นาวตะคู่มาเลยคลีชีมานุ้ยถ้วยมุชีอ่ะตาเอ๊ะไม่ผิดเด้ป่าวเมย์อ่ะเมียแหละกวยมินแหละคลีฉิดตันยะตาเนี่ยคลีชื่อมามินโนเอไอ้หนองเนี่ยอ่ะปูพี่ไข่เม้มาตาเนี่ยจนเนี่ยเมียไอ้หนองเนี่ยอาสิ้นผีพี่ตาบามีคลีไม่ชื่อเลยจนเนี่ยเอาไอ้ฉิดเนี่ยไปรอมาช่อตอมพอบากิสังกูมาเลยกูลงน่ะกูร้องมาอูกูด้วยถุยจูก็บ้าဖြစ်ป่ะกูเนาะแม่เออกูชายแม่เจ้านี่เนี่ยด้วยเนี่ยโจรส
ုကလေးလိုချင်နေပြီလားဟောမလိုချင်ပါဘူးကလေးရှိနေကုန်းရောက်ခုလိုလက်နေလို့ပေးရပါမယ်ဒီမှာကိုရဲ့ဘဝမှာမင်းရှိနေအားလုံးပြည့်စုံပြီကျွန်တော်ဘာမှမလိုကိုရဲ့ကိုကလေးလိုချင်နေရဟုတ်မသိရဘူးကျွန်တော်ကလေးမယူခြင်းဘူးဆိုတိုင်းအလုံးမလိုက်ပါနဲ့တမီးရဲ့အိမ်တော်တစ်ခုဆိုတာသားတွေတမီးတွေရှိမှရွေးထွေးတာခိုင်ရဲတာတမီးရဲ့အဲ့တော့ तू မသိတာလည်းမဟုတ်ဘူးမရလဲဗျာကျွန်တော်ကလေးမလိုခြင်းသေးပါဘူးဆိုဟဲ့နင်ကလေးမယူခြင်းမင်းမဲငါကမြေးချီခြင်းနဲ့ဟဲ့ကျွန်တော်ဒီတိုင်းပဲလွတ်လပ်နေခြင်းသေးတယ်ကဲတော်ပါတော့နင်တစ်သက်လုံးလွတ်လပ်နေလာတယ်မလားဒီတစ်ချက်လေးတော့ဟဲ့ငါရဲ့ဆန္ဒလေးကိုနင်တစ်ချက်တော့ငဲကြည့်လိုက်ပါတမီးမိသားစုတွေပဲတုံးတာမတုံးတော့ဘူးမေးရလဲဗျာသားသမီးဆိုကိုနဲ့ထိုင်မှရတာဗျာနေဘာမှဝင်ပြောနဲ့နင့်တန်ကမကြားချင်ဘူးလက်ထက်ကြတော့ရှင်လုံးထောက်လို့ရှင်သေးပြထားဟာလာခေါ်မယ်ဘယ်လိုဘယ်လိုခေါ်မှလဲဘယ်ခေါ်မှလဲအူကြီးရှိသွားမယ်လေစပက်ရှယ်သစ်ရှင်ပြရမှာပေါ့သမီးရဲ့ဘာလို့မို့လဲမေးဩဘာလို့ရမှာလဲဘာလို့ရမှာလဲလုံးလည်းလူလားကြာမှပြီလေအခုတည်းသားသမီးမရဘူးဘသူမှဘာလိုအပ်ချက်ရှိလဲဆိုတာဆရာဝန်နဲ့ဆက်ရမှာပေါ့လိုအပ်ချက်ရှိလို့ရှင်လဲစေးကူရမယ်နားလေလားငါပြောတာငါ့ကိုဘာအကြောင်းပြချက်မှမပေးနဲ့နော်လက်ဖြန်လာခေါ်မယ်နက်စော်ရှင်းနေတယ်လားသွားမယ်ငねえ。てけるもや。めや。こう。かりウェブピないす。め、そけたまらい。あ。めやれか。ばり笑ぴょにゃね。めみらをぴばこ。てまめ。ကလေးမွေးနိုင်နေမမွေးနိုင်ဘူးဆိုတာစစ်စစ်ကြီးမှပဲတိမာလေးကဲတော်တော့နော်စိတ်ညစ်နေတော့ဟုတ်ပြီလားတကယ်လို့မရခဲ့ဘူးဆိုရင်မင်းစွန့်ပြတ်တော့မှလားပြီလေကိုဖြစ်နိုင်လို့မလား။မင်းဆုံးပြတော့မလား။မင်းဒီနောက်မှတည်ရနေ။ကိုလက်ထပ်ခဲ့တယ်ဆိုရင်မင်းရှုThank you.
ကိုစိတ်ဆိုးပြီးပါလားဆိုတော့တိုက်တယ်လေကြောက်တတ်တဲ့ကြီးတော့ကိုချစ်တဲ့စိတ်ကြောင့်ခန္ဓာကိုယ်တစ်ခုလုံးတော့ခွဲစိတ်ပြုတ်ပြင်ခဲ့တည်ရတယ်ခလီမရလေးတစ်ခုလည်းနေကိုမင်းကိုစွန့်ပစ်သွားလိမ့်မယ်လို့မင်းထင်တယ်ဘုရားကိုမင်းကိုလက်ထပ်ခဲ့တာချစ်တဲ့စိတ်တစ်ခုလေကြောင့်ကျန်တော့ဘာမှမပါလို့ကျင့်တမ်းမှာရှမတိဘယ်လိုချင်းဆိုယောက်ျားဖြစ်ချင်းမိန်းမဖြစ်ချင်းဆိုဒီတယောက်ကတခြားလူတယောက်ရဲ့ပေါ့လောက်တိုင်းတာဒီတီခတ်ခွင့်လို့ပြီးချစ်နိုင်တယ်ဆိုတဲ့ချက်ပေါ်မှာဒီမင်းနဲ့နဲ့ချစ်ခဲ့တာကိုမင်းကချစ်တယ်အားလုံးဒီစီပီးစင်ခဲ့ပါခုတည်းပဲအသက်ရှင်ကြီးခဲ့ပါမင်းရဲ့ချစ်ကိုရှုံးလို့မင်းကပါလေဆိုတာတိတိနေကိုမေကိုလက်ထပ်ခဲ့တာဘလို့ချင်းနေမျိုးမှာကိုတခုခုကိုရှင်ပြီးရွေးချယ်ရမယ်
Blue can chisine di loki ye the boy de chiche jai ama yomta nan debu de chain da pwin phu kaung ni ji ya de che se ye ni dong na le shinopya ta ma chu tu be sa kaze da la di bom ne ka ma pyang ni no Come to my name